Ai, Lula, ainda. ดีที่บ้านเราเราจ้องยาตรงนี้ที่เปล่าเนาะเปล่าเลยนี่ก็บายมาเตียยินใส่ได้อ่ะเนาะถ้าเราที่บ้านเนี่ยได้ดีหรอล่ะใช่มั้ยชาโรจีเนี่ยหลูดิหลูเปวาระเนี่ยปัดตุหรอล่ะชาโรก็หลูดิหลูเปวาระอุเทนโนก็อนุวาระหลูขอเลยวาระนุวาระนุวาระหลูดิหลูเปวาระโหนอกไล่ขันอยู่ดูเหมียหลูอธิบายอ่ะใช่มั้ยแล้วเจ้าวาระนุวาระหลูต้องน่ะเนาะใช่มั้ยเออคุณโนปาราสิกะเอ้ยตังอดิไตมาแล้วสิบาตัวเอวารานุวาระไตขะพุทธบาระนี่แล้วจุตุอเนเนี่ยก็တော့เล่มทูอ่ะเหรอครับเนี่ยไตขะพุทธก็สินะเออเล่มไม่ทูรู้สิอ่ะเนี่ยตังอดิไตปาเสอาวาตึนตัวนี้รู้ล่ะมาเอาวินิยะบาลงออกมาเลยสรแล้วทีအဲ့တော့မာနကျင်ရမယ်ပြိဝဆောက်တည်ရမယ်ဆိုတာကဥမာတဏ္ဍိတ္တအဘသင့်ပြီးရင်ဒီအဘကိုဖုံးတဲ့ရဲ့နဲ့အညီအမြပြိဝကျင်ပြိဝါဒဆိုပြန်ပြီးတော့ဖြေရတာပေါ့ဗျာတလားဖုံးထားရင်တလားတီတီဒီကကျင်ရတယ်ကျင်ပြီးနောက်ဆုံးကြတော့သရတံမာနတံဆိုတော့တဏ္ဍာရုံမြတ်ကျင်တတ်ဖို့ဒီ6ရက်ထပ်ပြီးတော့ဒီကတဘာရဲနေရတဲ့သဘောပါပဲကျင်းရတယ်ပြန်ပါဘူးနော်အဲ့လိုကျင်းပြီးမှဦးတို့အဘန္ဒကံဆိုပြီးတော့အခုရဟန်းခံတယ်လို့၅ပါးနဲ့မရတော့ဘူးဦးတို့မသိမှဒေသမှာဆိုရဟန်းခံတာ10ပါးနဲ့ရဟန်းခံလို့ရတယ်အိန္ဒိယမှာနော်ပြန်ပါဘူးမြန်မာနိုင်ငံကျတော့ပိဿံတရိအရာဆိုပြီးဒီနေ့မှာ၅ပါးနဲ့ရဟန်းခံဝင်ပြီးတယ်ဥပ္ပဇေရဲ့ကြံတဲ့ယဟန်လေးပါရဲ့အဲ့ဒီအဘန္ဒကံကြတော့သူကယဟန်ပြန်ခန်းလာပဲဒါပေမဲ့လို့ယဟန်ပေါင်း20ရှိမှရတယ်ဒါပေါ့ဗျာနော်အဲ့လိုဦးဇင်းတို့ကဒီတန်ဃာဒိဋ္ဌိအာဘအတွဲဆိုဦးဇင်းတို့လက်မှတ်ထိုးခဲ့ရတယ်လူတွေကတော့လွတ်လပ်စွာကိုယ်ကိုယုံကြည်ခွင့်ဆိုတဲ့အတွက်မထိုးလို့ရတော့ရပါတယ်ဒါပေမဲ့သူတို့ရန်တော်မြတ်ခုံရုံးကမဟုတ်ဘူးဗျာဒိုင်လူကြီးလို့ခေါ်ရမှာပေါ့အဲဒီတော့ကဥကြည်ညုံကသာသနာရေးဝင်နေတယ်ဟုတ်ပါဘူးအဲ့ဒါလက်မမထိုးပဲတော့မနေပါနဲ့ဒါကမူဝါဒအရာပါဟုတ်ပါဘူးဦးဇင်းတို့လက်မမထိုးရင်တော့ဦးဇင်းတို့ကလူလဲရင်လည်းခံမယ်တဲ့ကြောင်းရင်လည်းပဲချိတ်ပိတ်ခံမယ်ဟုတ်ပါလူလဲခံမယ်ဆိုတာကတော့တော့ကြောက်စရာဟုတ်မထင်ပါဘူးညာတော့ကျောင်းချိတ်ပိတ်စွာရတော့တော်တော်လေးခက်သွားတာဟုတ်ဆိုဌာနမပြောက်အောင်ဟိုဓမ္မဒိဋ္ဌိအဖွဲ့ဝင်တွေကလည်းဝိုင်းပြီးပြောတာဥစဉ်လက်မှတ်သာထိုးပေါ့လေတော့လက်မှတ်ထိုးကြတော့ဒီနေရာလေးတော့တည်တည်တန့်တန့်နဲ့ခမရလို့လည်းလာပြီးတော့တရားနာနေနိုင်တော့ရတာပေါ့နော်တင်ပါဗျအဲ့ဒီမှာဥစဉ်တင်ခဲ့တဲ့သောရဏခေါ်တာပေါ့သောရဏကဥစဉ်တို့ကိုစွဲချက်တင်တာတင်ပါဦးဇင်းကသောရဏဆိုတာအဲ့ဒီဆွဲချက်ကိုပြန်ဖြေရတာတရားလူတရားခံပေါ့ဗျာဦးဇင်းတို့ကတရားခံသူတို့ကတရားလူအဲ့ဒီမှာသူတို့ကဆရာတော်ကြီးကိုပကတိနိယကံပြုတာဒါမှန်ကန်တယ်ပေါ့အဲ့ဒီကဦးဇင်းကပကတိနိယကံမမြောက်ကြောင်းဆိုပြီးတော့ဖြေရလေးပါတယ်ဗျာပထမဦးဆုံးအဖြေလေးအဲ့ဒါကိုဝိနည်းစီရယုံရောက်တဲ့ခါကျတော့ဖောက်ခွင့်မပြုဘူးဗျာအဲ့ဒါတင်ပါဘူးကျုပ်အဲ့ဒါကိုသူတို့ရင်းထုတ်လိုက်တယ်ကင်းစားစင်စားဖြတ်လိုက်တယ်ပေါ့ဗျာနော်ကတ်တော့လုတ်လိုက်တယ်မဖတ်ခဲ့ရဘူးမဖတ်ခဲ့ရတဲ့အကြောင်းလေးပြန်ပြောမလို့အောင်းမေးနေတာဟုတ်လားပကတိနိယကံစာပြုခံရတာကရှင်ဒီဝရဆိုအတိလောက်တယ်နော်တင်ပါဘူးဒုတိယပကတိနိယကံပြုခံရတာကဆရာတော်အရှင်အရိစ္ဆဝန္တနော်
Sin di udah kalle, non non ni bi ji je ji do mo bao. Sare ma ye da la di. Sin bia de do ji la ba bi, tan ga ro go de bi ro se au chou ba me. Au chou kun pi ba lo khwin taung ne so le ba le bia no. Ma no. Le din bo ri ba ri lou dong ga boudu wen ma lu lo piang bet di be. Boudu ne ma piang bet di. Oh, the show ဘုဒ္ဓဝင်တွေကတော့ရတော်ရရနဲ့တေဝရနဲ့မောင်နှမအရင်လို့ပြောတာတချို့ကတော့မဟုတ်ပါဘူးနော်အဲမာယာနာဘုဒ္ဓဝင်ဆိုရင်တေဝရကတိရထာနဲ့တေတော်ရရဖို့အတွက်ပြန်ရတာပဲလေကန်းနေတာကန်းနေနော်ပြန်ပါဘူးဆိုတော့အရွယ်တူလောက်ပါရှင်ဘုရားအသေးကြီးပြီဆိုရင်တပည့်တော်လည်းအသေးကြီးပြီဖြစ်ရမှာပဲတေဝရကဟုတ်လားပြန်ပါဘူးခုတော့ तू ก็เดียวล่ะเนาะมันเปล่าไปมั้ยรู้ว่าคือแกเปลี่ยนไปผิดตาด้วยอเนซ้องเนาะพุทธะก็ไล่ไปเปลี่ยนนี่เลยสรุปขึ้นไหนเออไอ้ขึ้นไหนเนี่ยแท้อ่ะบาลาเลยสรุปตัวพุทธะสิโกตังฆาโรเมียณีถ่ายแต่ขวนต้องเนี่ยคําว่ายันตังฆาโรเมียบ่เนาะยันตังฆาโรเมีย တက်တက်လို့တက်တက်လို့ဖုံးပေးဖို့ပြင်ရပေးပါတက်တက်လို့စားကျိုးတို့တော့မကြိုက်ဘူးဟုတ်လားတန်းထွက်ပြမှာပဲအဲဒီမဲ့စားပါတယ်မနေ့တိုင်းတော့တက်တက်လို့လောက်စားပါတယ်ဟုတ်လားရင်းမရှိလို့မပေါ့တမဲစားလို့လေဟိုဒီလောက်လဲဟင်းကောင်းနေသိမ့်မကြိုက်တော့ပါဘူးနော်ခဏလေးဆိုတက်တက်လို့ပါတက်တက်လို့ဆုံးတော့မသားလဲဘူးသူ มาลาหินลิ้นน่ะบี้อยู่ล่ะเออตุชอบตาตัดตัดหลุดเนาะใช่ป่ะยานหนอมะตัดตัดหลุดซะอ่ะมั้ยเนาะตะเตะลงยานหนอมะเป็งตะบะซ้นคันอ่ะมั้ยซ้นคันอ่ะมั้ยเปียจุตุหลูจ้องกันนี่ไถซ้าลงไม่ย่าหรอกเนาะใช่ป่ะซ้นคันอ่ะมั้ยนอกพี่รอบาเลยสู้ปั้นตะกูติงงวยอ่ะ ဒါကတော့မှလှူတဲ့သင်္ကန်းမွေးအောင်ပန်းတကူဆိုတာဘာကိုခေါ်လဲဆိုတော့တင်းညာရင်လို့ပေါ့ဗျာနော်အမိုက်ပုံလို့ကရရအဝိစုတ်ကလေးတွေကောက်ပြီးတော့ကိုယ့်အကူရှောရှောပြီးတော့ချုပ်ချုပ်ပြီးဆေးဆိုးဆေးဆိုးပြီးမှအဓိဋ္ဌာန်တင်းဆိုတာရှိသေးတယ်ဒီလိုဝင်နေမှာနော်အဓိဋ္ဌာန်တင်းတော့ငါတို့လူကငါပစိုးပြီးပြီငါလို့ညီငါဝှေ့တော့မချုပ်လာပြီလို့မရဘူးဗျာနော် ဝိလဇသင်္ကန်းကိုသူကပိစုတ်တို့ပြုရတယ်ဆိုတော့ဝိလဇသင်္ကန်းကိုရင်းလုံးလိုက်ရတယ်သူကအငိမ့်စားပေးလိုက်ရတယ်ပြောပြောရင်တော့မင်းငါမဝေးတော့ဘူးပေါ့ဗျာနော်အဲ့တော့အိမ်မှန်စီဝရံပိစုတ်ဗရာမီဟောဤသင်္ကန်းကိုပိစုတ်တို့ပြုပါဤဆိုတနည်းအားဖြင့်ခောက်သိညင်တော့သိမ့်ပေါ့ဗျာနော်ဟုတ်လားပြီးတော့တဲ့အသိသိမ့်ပါလေဒါပေမဲ့လုံးရတယ်နော် ဝိဒုမေဝိသင်္ကန်းကြတော့သူကသင်္ကန်းသိကြတော့ဒေါင်လေးမှာဟိုကျဘိုးကျော်ကုန်ကန်ဆိုပြီးတော့ကပ္ပဘိန်ဓုဆိုရအပြောက်ကလေးထိုးရတယ်နော်နီလံဝါအညိုတော်ကောင်ကတ္တမဝါရွှွင့်ညောင်ညောင်တော်လောက်ဆိုပြီးတော့အညိုရောင်ဖြစ်ရမယ်ရွှွင့်ညောင်ရောင်လည်းဖြစ်ရမယ်အဲ့လိုကလေးထိုးပါဒါပါလဲဆိုတော့ယဟန်နေမြစ်ထဲရေဆင်းချိုးတဲ့အခါနော် ယိုးယိုးချိုးရမို့ဘူးပြတူတူဆန်းဆန်းချိုးတာအခုမော်တင်ကပုံတားရတာအကျန်ကြီးဟုတ်လားတလူချိုးရပါဘုရားလက်တကချိုးကြပါလေနော်ဟိုဝိသကကြောင်းမကြီးရဲ့တပည့်မလေးတန်ဃာတွေဆုံးသွားပင်တော့မိုးကလည်းယောနာနဲ့တစ်သက်ကြောင်းမှာတန်ဃာတွေဒီလိုပဲချိုးနေကြတာပဲတင်ကမပါဘူးဟုတ်အဲကြောင့်ဝိသကကမိုးရေကန်တင်ကဆိုဒီခေတ်တော့ခင်ဗျားတို့က ဘာသူသင်္ကန်းဆိုပြီးလူကြမှာနော်မှန်ပါလူကြောင်းမှာမို့လားမွေးကန်သင်္ကန်းဆိုတာအဲ့ဒီကနေဦးဇင်းတို့အဲ့ဒီလုံကတော့ဝတ္တဝါဒိကမဟုတ်ဘူးဝတ္တိကတာဒိကသင်္ကန်းလို့ခေါ်တယ်အခုကြတော့ဝတ္တဝါဒိကဖြစ်သွားတယ်အဲ့တော့ပန်းတကူသင်္ကန်းဆောင်ရမယ်ဆိုတာကလည်းပဲဘုရားကခွင့်ပြုတယ်ဟိုကျုပ်တို့သိနေမှာ ပန်းသူကူလာစီဝရနေတရာပပ္ပစ္စတတ္ထတိရာဝစီဝဥဒ္ဒောကရဏီယောယာမ
ยามบางยามลาบิสุยปั้นตะกูเต็งงั้นโหวยไหนเนี่ยตัดดิชื่ออ่ะแม้แต่เดโลนอกนั้นอนุปัญญะลูกกว่าปฐมมูลปัญญะขอไล่เลยเนาะครับโอ้พวกเราอุริมาสุยเนาะไปควยเทิดตะลูกบ่เลยมูลปัญญะก็ยามเนี่ยยามบัวไหนดีทะเหมกาลปะลงปั้นตะกูเต็งงั้นโหวยอ่ะมั้ยซ้อมอ่ะมั้ยถ้าบาขอเลยมูลปัญญะขอเลยเนาะอนุปัญญาสอนอกถ้าถ้าปัญญาอติริกลาบ้อเด้อลาไล่ตาเปียดานี่ก็ตุ๊ดๆตัวตลอดก้องตัวอติริกลาบ้ออเกยชวยบ้งชีกันชีเกหมู่กาข้อมันข้อมาตันพิติงันสอกรีกลาติงันนี่มาบ่เลยเนาะวาจีติงันปูจีติงันกบลาติงันช่อจีติงัน5မျိုးစုံเนี่ยยัดแต่เบงกะสอติงันสายอยู่ติงันนี่ก็บ้งไปไอ้วิหยง3000ก้องเตะติอยู่เลยหมาดิลูลาเลยเนาะไอ้ลูกไปซ้องมาเลยดิยันนี่ยันอภิกันนี่ซะပြီးတော့သူอ่ะပိန္ဒိယလောဘဘောဇနာနေတ္တယเนาะပိန္ဒိယလောဘဘောဇနာနေတ္တယဆိုတာကအိမ်စင်လဲပြီးသုံးခံရရသုံးကိုဖုံးပေးရမယ်ဒါမူလပညာဘလူပညာကဘာလာလဲဆိုတော့အတိတွေကလာဘောဆိုလာပါလေရောဗျာเนาะအကယ်၍ရှေးဘုံရှေးကံကြီးခဲ့ရင်တဲ့นิมันตนะบาเตไอ้เนี่ยเป็นเป็ดเตซ้อนเลยไล่ซะบาเตเนาะอุปโธติกะบาเตกะนี่อุบုံนี่หลูดกาดกมะฤดีกันนี่ก้าวยะได้ซ้อนอ่ะถ้าอุปโธติกะบาขอเลยเนาะดีหลูซ้อนเลยปုံเป็ด300กองเลยหมัดบาเตนอกปาฏิปฏิกันอัถะติอัถะติเยณีพอยาถ้าอุบုံจอติเยณีหลูเลยซ้อนดีย้ายมาแล้วอุบုံจอซ้อนเลยหลูไม่ใช่บาเนาะสาติโหเลยปုံเป็ด300กองเนี่ยหมาหลูหลูอ่ะตะโลเล้โหจ้ะสรอกဒီရကတော့တတဲ့လုံးပန္တကူတင်ကတတဲ့လုံးပိဏပါဆွမ်းခံပြီးစားညာများကလေးကျင်းနေတယ်ပြီးတော့တောချောင်းနေရမယ်ဒါလည်းလာတယ်ဗျเนาะတောချောင်းနေရမယ်ဆိုတော့ကြတော့လေဒီရတောင်းဆိုတာเนาะတောချောင်းနေရမယ်ဆိုတာ ਨੇ ပတ်သက်လို့လေတိမ်ထဲမှာညို့လို့ရန်အောင်ဆုံးမတဲ့ခါပါတယ်ဟုတ်လားဘာပါလဲဆိုတော့ยันဖြစ်လာတဲ့ခါမှာยันဘဝ၌ဒီသမ ्या ကာလပတ်လုံးရုခမူလသေနာသနာနေတာရတဲ့တိပင်အမြစ်ကိုမှီးပြီးတော့အဓိပ္ပာယ်ကတိပင်ဒီကိုကြောင်းမယ်တိမြစ်ကိုခေါင်းပြီးအိတ်နိုင်ရမယ်ဆိုအဓိပ္ပာယ်ပို့ပဲเนาะဒါဒါဘုရားမူလပညာနောက်အမှုပညာကဘာလဲဆိုတော့အတိရိကလာဖို့အကြွေရှေးပုံရှေးကံရှိရင်ဝိဟာရောနှစ်ဖက်မိုးချောင်းအာမေလာရောပဲเนาะအတ္တယောကိုတစ်ဖက်မိုးချောင်းနဲ့ပါတာရောပြတ်တရှိခံမိယံပြတ်တဥပိဂူဟာတိုက်တန်းအစရှိသီလို့နိုင်လဲတရင်300ကောင်းတူရေမတ်တော်တော်ရော့ကုန်တာလို့ပဲเนาะသိက္ခာဘုရားရှော့ပြစ်တယ်ဒီဝရတောင်းတာလဲမဆိုးတော့မဆိုးဘူးဗျဟုတ်လားဒီမှာတို့ကျုပ်တို့ဒီဝရတောင်းတာနဲ့ခဏချင်းသုံးနေတာနဲ့ဂျားကနေတဝက်လောက်ဆိုရမှာဆိုဘူးခုကတော့ရန်နေတော်တော်လေးအလေးချောင်းလွန်းတယ်နော်အဝတ်အစားလည်းချောင်းလွန်းတယ်အဝတ်လည်းချောင်းလွန်းတယ်အစားလည်းချောင်းလွန်းတယ်နေရလည်းကောင်းလွန်းတယ်ဗျာဟုတ်လားတက္ကရာကမတွေကယဟန်တန်ဃာတော်များနေတဲ့အဆောင်တော့မကောင်းဘူးနော်အဲဘုန်းကြီးသုံးကတ်တော့မဆိုခင်ဗျားတို့ဘလောက်ရှားဖွေရလဲနော်အဲဟိုကကြိုက်တဲ့ကိုရောကရှိဒီဟာကြိုက်တဲ့ကိုရောကရှိနေသရောစက်သားပါဝက်သားပါမဲသားပါငါပါခင်ဗျားတို့အိမ်မှာအဲ့လိုเงินก้อน4กว่าแท้ซ้าบ่ล่ะเมนดิชเช็ดบ่กูตะคั่วละกูตออีบ่เลยเนาะพุ่งนี่ไอ้ลูกตะคั่วแท้เนี่ยกัดลงไม่อยากล่ะทุกๆเงินๆตรงอ่ะชวยจินไกลสุดแล้วปัดตะไบสุดแล้วซ้าแก่ได้ดิปัดตะไบสุดแล้วตะไบแท้ๆพี่รอเฮงย้อบ่ายอตะคาได้หมวยปี้ๆเนาะตะคาได้หมวยแท้ซ้าเอกัตตะเนยสุพี่รอซ้าแก่ล่ะตะทายเนี่ยเบ้มาไม่อยู่อ่ะกูครับตะนี่มาตะถะตะเนียเรตะขွက်แท้ซาเรปัดตะไบซาโอ้ยิ่งกว่าดิหลูช่องไม่ได้หรอกตะคาได้อภิปุบปุบปุบมวยด้วยแล้วตะคาได้ซาไล่ดอกหึซื้อได้หาမျိုးนี่จิ้งไงได้บ่เนี่ยอะคูจี้ล่ะတော့ရှိတော့ဘူးအဲ့ဒီအကျင့်တကုံးနေဟုတ်လားကို့ဘောจับแม่လူကမရှိတော့ပဲဘူးအဲ့တော့ဒေဝရတောင်းတာအဲ့လိုဟာလေးတွေတောင်းလိုက်တာတောင်းတော့ဘုရားစဉ်းစားတယ်ဒီဥရတောင်းတဲ့ဟာတွေလိုက်နာလိုက်ခဏချင်းရှိရနော်ချင်းဟာကွယ်လူကွယ်ကင်ဖြစ်သွားတာပဲတော်တော်ရှားသွားတာပဲနော်
သိကြရင်လည်းပဲသာသနာတော်မှာသံဃာရှိမှာပေါ့နော်သိချောင်းလုံးရင်လည်းတသာသနာလုံးဝဝဝင့်ကုန်မှာလည်းကြောက်ရတယ်ဟုတ်လားအဲ့တော့ဘုရားကတော့မေဇိမပရိပဒါပါဟုတ်လားဒေဝရတောင်းလို့တဲ့အသာသာချောင်းမှုလည်းပါတယ်နော်အသာသာချောင်းမှုလည်းပါတယ်အဲ့ဒါကြတော့ဘုရားကပြောတယ်ကိုယ့်အတွက်ရည်ရွယ်ထားတယ်လို့ဆိုတဲ့အတားမှန်းသိရင်မစားပါနဲ့တဲ့ဟုတ်လားကျုပ်ပြောပါလေဟုတ်လားဟိုတောင်မဦးကြည်လင်းကြီးတော့အဲ့လိုပဲသူပြင်လို့လိုက်သွားတယ်အောက်ကသူ့တကမကအော်ကိုကြည်လင်းကျက်ကနှကောင်ပြောက်နေပါလေကိုကြည်လင်းကဘာပြောလဲဟာအောင်းတင်သမားတွေအတွက်တကောင်လေးတဲ့ခொနဲ့ကဘုန်းကြီးအတွက်တကောင်လေးเออยินดาจ้าว่าไม่ซ่าอูคือจุกก็เลยอะเท้หลอกไปซ่าแล้วครับเนี่ยริโอสรเดี๋ยวที่จัดไล่รู้สิงตลอดตาตนามาณีเมปุกกูได้ชื่อมาหมดกูเนี่ยดูไปเลยเนาะเนี่ยแหละไอ้หลูยีชื่อดูราถ้าตัวช่างๆพี่ๆပြောไปเลยเนาะยินดาจ้าตายุมมาตันเนี่ยชื่อเนี่ยไม่ซ่าอูป่ะดิยันนี่သင်္ကန်းနဲ့ပတ်သက်လို့လည်းတိစီဝရိတ်ဆောင်ဖို့တိစီဝရိတ်ထားဖို့ပေါ့ဗျာပို့တဲ့သင်္ကန်းကိုသူကစောစောကပြောသလိုသူတို့ပိစုတို့ပြရတယ်နော်ကျန်တဲ့သင်္ကန်းတွေကိုတောင်းဟုတ်ငါနဲ့ရုပ်သိမ်းထားရတာဝိတ္တသင်္ကန်းလေးကိုဒိဋ္ဌာန်ရတယ်သူပြောတယ်နော်ဟိမန်စီဝရံဒိဋ္ဌာန်ပြီးဆိုဒိဋ္ဌာန်မှာဝိရရတယ်သာသနာတော်ဆံရလေးတွေဘုဒ္ဓတပြောင်းမှာနော်အဲ့ဒါဒီဝရကလည်းပဲအစိုးတောင်းတော့ဘုရားဘာဖြစ်လဲဆိုတော့မဟုတ်တော့ဘူးဒေဝရတ်တော်ဟုတ်ပြီပကာသနိယကံပြုဖို့ဆိုတာဒီပေါ်တယ်ပကာသနိယဆိုတာကထင်ရှားပြုတော့ထင်စွာပြသည်လို့အဓိပ္ပာယ်ရပါတယ်အဲ့ဒီမှာဘုသူခိုင်းရလဲဆိုတော့ရှင်သာရိပုတ္တရာကြီးကိုခိုင်းရတယ်နော်တင်ပါတယ်ရှင်သာရိပုတ္တရာကြီးကိုခိုင်းရင်ရှင်သာရိပုတ္တရာကြီးကဘုရားပြန်လျှောက်ပြီးအရှင်ဘုရားတပည့်တော်အရင်တုန်းကဂေါရီယတာဒေဝရတ်အလုံးပညာတော်ပါတယ်အလုံးဘုံကြီးပါတယ်နဲ့တပည့်တော်ချီးမွမ်းလာတော့ပါဗျာအခုသူ့ကိုပကတိမီယခံပြုရမယ်ဆိုတော့တပည့်တော်အမတန်ဝန်လေးလာပါတိုင်ရှင်သာရိပုတ္တရာနော်တိုင်ပုတ္တရာအရင်လိုပဲချီးကျူးပဲချီးကျူးပါအခုပကတိမီယခံဆိုဒီမှာဒါပေါ့ဗျာနော်ဘုရားကသူဟောတဲ့တရားကဘုရားဟောတဲ့တရားဖြစ်ပြီးတော့ဒေဝရဟောတဲ့တရားဟာဒေဝရဟောတဲ့တရားဖြစ်တယ်လို့တိတံလေးလူတွေသိအောင်ရာဇဂေပကသမိယကမ္မကာတုံရာဇဂျူမာရာဇဂျူမာဆိုတော့ဟာလဲဆိုတော့ဘုရားကြီး၆ဆူသတင်းသုံးရတဲ့နေရာပေါ့ဗျာနော်ဒီဘာသာကြီးအားဖြင့်ဦးဇင်းတို့အလုံးထွန်းကားတဲ့နေရာရာဇဂေဆိုတာနော်ဘာလို့လဲသူကဘီဟာဘီနေထဲမှာရှိတာဘူးဘီဟာဆိုတဲ့စကလုံးမူကဝိဟာရလို့ခေါ်တယ်ဟုတ်လားချင်းချောင်းနေရောတခြားဘုတခြားခိုင်းခိုင်းချောင်းနေရောဘုရားဘာသာချောင်းနေရောပေါ်တော့လို့ဝိဟာရချောင်းချောင်းနေကြီးပေါ့ဗျာနော်အဲ့တော့ရာဇဂျိုမှာဘုရားခိုင်းပြီးတော့ပကတိနိယကံပြုရမယ့်ပုဂ္ဂိုလ်ကလည်းဘယ်လောက်ရည်သွင်းရှိသလဲဆိုတော့ဘုရားပြင်သူပဲလို့ပြောကြတာနော်ပညာအားဖြင့်ဣတိတေရဆိုလက်ရတော်ရန်လို့ခေါ်ခဲ့ရတဲ့ပုဂ္ဂိုလ်ကြီးကိုခိုင်းတာဒီလိုအဲ့ဒါရယဟန္တာကြီးနော်ပဋိသင်္ဗိဒပတ္တယဟန္တာကြီးပြုရမယ့်နေရာကရာဇဂျူနော်ဒါဖြင့်နေရာလည်းပဲနေရာခိုင်းလိုက်တယ်တာဝုထိလည်းမခိုင်းဘူးဝေတာလီလည်းမခိုင်းဘူးနော်တာဝုထိပါတော့ပြောရဓာတိပုတ္တရာကြီးဝေတာလီလည်းတော့ပြောလိုက်အောင်ကောသမီလည်းတော့ပြောလိုက်အောင်လို့နေရာဌာနအားဖြင့်ခင်ဗျားတို့ဘုရားတိပင်းနေရာတွေမခိုင်းခဲ့ပဲနဲ့ဘယ်နေရာလေးတွေပြောလဲဆိုတော့ရာဇဂတိဆိုတဲ့စကလုံးလေးတွေသုံးတာနော်ပြီးတော့ပကဏိယကံပြုရမယ့်ပုဂ္ဂိုလ်ကြီးကဘယ်လိုလဲတာရိပုတ္တရာလို့အရေးအချင်းအပြည့်အဝဆုံးပုဂ္ဂိုလ်ကြီးနော်ပြောပါတော့တာရိပုတ္တရာတောင်ရင်းတယ်ဒါပေမဲ့လို့နောက်ဆုံးတော့ပကဏိယကံပြုပါတယ်ပြုတော့ညာရချုပ်မျိုးစုမျိုးသားတွေနည်းနည်းကဲ့ရဲ့တန်လေးတွေပေါ်လာသေးတယ်နော်ဘုရားယဟန်တွေကအဲတပားကောင်းစားရင်တပားမလူလာကြဘူးဘာဘူးစသည်အားဖြင့်ပေါ့ဗျာဟုတ်လားအဲဒီဝရဘုံကြီးသားကိုမလူလာလို့လုပ်ကြတယ်ဆိုတော့တန်လေးလည်းထွက်လာတာပဲ
နောက်ပြီးတော့ဒေဝရနောက်လိုက်တဲ့ပုံပုံတွေလည်းရှိတယ်ကောကလိကတို့ပါလို့ဆိုတာလေးဦးဇင်းတို့ဟိုတဲ့ဖာယံခီးစဉ်ဖာယံခီးစဉ်ဆိုတာဗုဒ္ဓလက်ထက်မှာနှစ်ပေါင်း600လောက်กว่าတယ်နော်600လောက်กว่าတယ်အဲ့ဒီဖာယံ50ထဲမှာဒေဝရဂိုင်းကတန်ဃာတွေရှိသေးတယ်လို့သူရေးတယ်ဒေဝရဂိုင်းကတန်ဃာတွေကခင်ဗျားတို့ကျုပ်တို့ကအရင်ဖျားတွေပါတဲ့ကောနာဂုံတို့ကကုတန်တို့ကတပတို့ရှိသမလားဟုတ်ဂေါရမဗုဒ္ဓဆိုဂေါရမပေါ့လေးစုပေါ့နော်ဂေါရမကိုသိမှပြီဘူးတဲ့သူတို့ခိုင်းတာအချမ်း၃ပါးပဲသိမှပြီတယ်ဒီလိုလာတယ်ပြန်နော်ဆိုတော့ဒေဝရဘက်ကလည်းသိတော့မသေးလားဟုတ်လားအဲ့တော့ပကသနိယကံပြုတ်လိုက်တယ်ပြုတ်ပြီးတော့ဒါပြီးတာပဲသာသနာတော်မှာကံပြုတ်ရဲဆိုတာရှိပါတယ်တစ္စနိယကံလို့ပါလို့ပေါ့ဗျာနော်တစ္စနိယကံဆိုတာတန်ဃာတစ်ပါးနည်းနည်းအနေထိုင်ဖောက်ပြန်တယ်သူ့ကိုဝီနည်းနဲ့ချိန်ချောက်ရတယ်ဟုတ်လားအဲ့လိုကံနေကြတော့အနုဇာနာမိဘိက္ခုတီအင်ဒီတမ္မာနကတ္တဘိက္ခုနောစာစတိအပြင်ဂျဟန်တို့နောက်နောက်ဒီတစ္စနိယကံကိုကြည့်ရင်လည်းပုဂ္ဂိုလ်မျိုးတစ္စနိယကံပြုခါမဲ့ပုဂ္ဂိုလ်မျိုးကျူးလွန်ခဲ့တဲ့ယဟန်များတွေ့လို့ရှိရင်ဒီအင်္ဂါတွေနဲ့ပြည့်စုံရင်ပေါ့လေသူ့ကိုလည်းတစ္စနိယကံပြုနိုင်တယ်လို့ဆိုပြီးတော့ခရီးမရှိတဲ့အခါနော်သာသနာတော်တွင်မှာယဟန်နေဤကံဤကံမျိုးကျူးလွန်ခဲ့ရင်သင်တို့ကံပြုခွင့်ရှိတယ်လို့ဆိုပြီးအနုဇာနာမိဘိက္ခုလို့လုပ်ခဲ့တယ်နော်ပကန္တနိယကံကြတော့အနုဇာနာမိဘိက္ခုဆိုပြီးတော့သူကကံပြုဖို့ဘုရားနောက်ထပ်ခွင့်မပြုခဲ့ဘူးတင်ပါဒီဝိဒ္ဒတဘာပဲပြုပါတင်ပါဒါပေမဲ့လို့ခံလိုက်ရတာပါပဲရှင်အရိတ်တော်ဝန်တော်ရှင်ဥပဒ္ဒတော်နော်တင်ပါမြန်မာနိုင်ငံသာသနာမှာတော့ခံပြီးရဟိုက်ပေါ်လာဟုတ်လားမြောက်တယ်လို့သူတို့ကပြောကြတယ်တင်ပါဦးစင်းကအဲ့ဒါမမြောက်ကြောင်းဒီအရည်နဲ့ဖြေပြန်ပြီးနောက်ပြီးတော့ကံငိမ့်ကြောင်းသမထဆိုတာရှိသေးတယ်တင်ပါကံတစ်ခုပြုလိုက်လို့ရှင်အဲ့ဒီအမှုတစ်ခုပြုလိုက်လို့ရှင်ဒီအမှုကအပြစ်ရှိရင်အဲ့ဒီအပြစ်ငိမ့်ကြောင်းသမထဆိုတာငိမ့်ရငိမ့်ချောင်းပြုတ်လုတ်เสียကိစ္စပေါ့ဗျာเนาะပြန်ပါဘူးဟိုတချို့ကံတွေကြတော့တိဏဝဋ္ဌာရကဆိုတာရှိသေးတယ်ဦးဇင်းတို့ရွှေချင်ခိုင်းကလှုပ်လှုပ်ထွက်ရှိပါတယ်တိဏဝဋ္ဌာရကဆိုတာကိုကြောင်းတိုက်တဲ့ကတန်ဃာတစ်ပါးမတော်တရောသတင်းထွက်လာလို့ရှိရင်ဘေးမပြောင်းပြန်ပါတိဏဝဋ္ဌာရကမစင်ကိုမျက်နဲ့ဖုံးတကယ်သူဆိုတဲ့အဓိပ္ပာယ်ဘေးအနတ်မထွက်အောင်ချင်းချင်းဖုံးပေးရတယ်ဆိုတာမျိုးတွေရှိတယ်ပြီးမှသူဆုံးမယူဘူးဦးဇင်းတို့ရွှေချင်းခိုင်းမှလည်းအဲ့လိုရှိတယ်နော်အပြည့်ကျူးလွန်လိုက်လို့ရှိရင်အပြည့်ကျူးလွန်တဲ့တန်ခါကိုနောက်ရွှေချင်းခိုင်းကအကြောင်းတစ်ကြောင်းနဲ့ပို့ပေးလိုက်တာပြီးတော့မှပြန်ခေါ်တယ်ဟောဒီအဲ့ဒါလိုတမထကံငိမ့်ကြောင်းတမထလည်းပဲပကန္တနိယကံနဲ့ပတ်သက်ပြီးဘုရားမရှိခဲ့ဘူးမခွင့်ပြုခဲ့ဘူးဒီလိုဒေဝရလိုပုံကူမျိုးပေါ်ခဲ့ရင်လည်းပကသနိယကံပြုလို့ဘုရားမပြောခဲ့ဘူးညာနော်အဲ့တော့ဆရာတော်ကဘာကြောင့်ပကသနိယကံပြုတာလဲလူသေးလူပြည့်ရေးလို့ကံတန်းချာအဲ့တော့လူသေးလူပြည့်အကြောင်းကျုပ်ကတရားဟောရမလို့ပြင်တယ်ကုကူရဝတိကာဆိုတဲ့တုတ်တုတ်မေဇိမနိကေမေဇိမပဏ္ဍတမှာပါလာတယ်ကြနော်ကုကူရဝတိကာတုတ်နာမည်ကတော့အဲ့လိုပါပဲနောက်ဂောဝတိကဆိုတာကဘာလဲဆိုပုံနာပေါ့ဗျာကောလီယဒိုင်တာပုံနာကောလီယမျိုးကမွေတဲ့ပုံနာသူကဂောဝတိကနွားချင်းချင်းတယ်အချင်းချင်းတာနော်နောက်သေနိယဆိုတဲ့ပုဂ္ဂိုလ်ကသူကဘာချင်းလဲဆိုတော့သူကအစစ်စစ်ကပေါ့သူကခွေးချင်းချင်းခွေးလိုနေတယ်ပေါ့ဗျာခွေးလိုလေးပဲထောက်သွားတယ်သူကဘာလဲဆိုတော့မြေပေါ်ပြည့်ကျွေးတာကိုစားတယ်နော်အဲ့ဒီနှစ်ဦးဘုရားထံရောက်လာတဲ့ခါကျတော့ပုံနာကတော့ဒီဂောဒီကပေါ့ဗျာနော်ပုံနာကတော့သူ့အမျိုးနွယ်လျှောက်သူ့အကျင့်ပြောပြီးဘုရားနဲ့ထိုင်နေတယ်ပေနိယကတော့ဘုရားနဲ့အန္လပတန္လပစကားတွေပြောပြီးတော့သူကစကားလည်းပြောပြီးရောဘုရားနာဖခနဲ့ခွေးအိတ်ခဲ့တယ်ခွေးအိတ်အိတ်လိုက်တယ်ပေါ့ခွေးချင်းချင်းဆိုတော့နော်အဲ့ဒီမှာပုံနာကစားပြီရှင်ဘုရားဟောဒီတေနိယဟာခွေးချင်းချင်းတဲ့နေရာမှာအလုံးတင်းတင်းကြပ်ကြပ်ကျင့်တဲ့ပုဂ္ဂိုလ်ပါဘုရားနော်အ
စားစားတဲ့နေရာမှာလည်းမြေကြီးပေါ်ချကြည့်မှစားပါတယ်ခင်ဗျာလေးဘက်ခေါင်းလေးဘက်ကုံသွားပါတယ်ခင်ဗျာစားကြည့်အောင်ပေါ့ဗျာမစင်းတော့စားမစမဘူးဟုတ်လားအေးလေခွေးလိုပဲခွေးအိပ်ပါတယ်ခင်ဗျာတကယ်ကိုခွေးချင်းကိုတိတိကျကျလိုက်နိုင်ခြင်းသုံးတဲ့ပုံကပါခင်ဗျာသူတင်ဘယ်ဖြစ်မလဲခင်ဗျာဆိုခင်ဗျာလျှောက်ခင်ဗျာဒါတယ်ပုံသားမမေးပါနဲ့ဒီပြဒနာမေးရမပြဒနာဟုတ်ပါအထမေးတာမရဘူးတတိယကြိမ်မေးတော့အေးငါသုံးကြိမ်တိုင်တိုင်တားခဲ့တယ်မင်းကမေးမှတော့ဖြေရမှာပေါ့ဗျာကွာဒါကုတ်ကူရဝတိကဆိုရပုပ်ကွာခွေးချင်းကျင်တဲ့အတွက်ခွေးချင်ချင်တဲ့အတွက်ခွေးစိတ်ရှိတဲ့သူသေးရင်ခွေးအပေါင်းနဲ့ခွေးတွေနဲ့ပဲအပေါင်းသေးဖြစ်မှာပဲခွေးပဲဖြစ်စရာအကြောင်းရှိတယ်ဗျာဒီလိုပြောရတာကနော်ဟဲ့တော့ဒီနေ့ကငိုတယ်နော်မျက်ရည်ကြားတပိတော့ဒီလိုငိုရတာဗျာအဲသေနီးရငိုတော့ဗျာပြောတယ်ပုံနာရဲ့သေနီးရမှာမျက်ရည်တွေကျနေပြီသူကများစိတ်ဆင်းရဲနေမယ်မင်းငါမမေးပါနဲ့လို့ပြောတာပဲဆိုတော့သေနီးရအရှင်ဗျာတပိတော့ तू မေးလို့မဟုတ်ပါဘူးဗျာတပိတော့အကျင့်နဲ့ပတ်သက်ပြီးတော့တပိတော့ပြန်ပြီးနောင်တရလို့ဝမ်းလဲလို့ငိုတာပါဗျာဟောလူကလည်းထပ်မေးတယ်သေနီးရလည်းပုံနာကနွားချင်းချင်းတာ तू ဘာဘယ်လိုဖြစ်မလဲဆိုဗျာလည်းသုံးကြိမ်တားတယ်မရတော့ပြပြည်လေသူလည်းပဲနွားနွားလုံးမှချင်းနေနောက်တော့နွားနဲ့ပဲသဟပြတာရပေါ့ဗျာနွားအပေါင်းသင်းပဲဖြစ်မှာပေါ့ဒီပုံနာတော့ဘာပြောဘူးညာတင်းနေရကအဲ့ဒီမှာရှင်ဘုရားတပည့်တော်ခွေးချင်းစွန့်ပါကြီးဘုရားဟုတ်လားခွေးချင်းစွန့်လိုက်ပါကြီးဘုရားဆိုတော့ဘယ်အချင်းရောက်သွားတော့မလဲသူလူမိုးလားဗျာလူချင်းချင်းတော့ဆိုလိုတာဒါအဲ့ဒီသွားခြင်းလို့ပါနော်ရသည်သူရဟန်းပြုဝင်တောင်းတယ်ရဟန်းပြုဝင်တောင်းတော့အဲ့လိုသာသနာ့ဘကပုဂ္ဂိုလ်ဒီနည်းအားဖြင့်ဟိုတိဋ္ဌိလို့ခေါ်တဲ့ပုဂ္ဂိုလ်ကြီးပေါ့ဘုရားသာနာတော်တို့ဝင်မယ်ဆိုလို့ရှိရင်လေးလတိတိသိက္ခမံဆိုပြီးတော့နေရသေးတယ်ဗျာတန်းပြီးရဟန်းခံပြီးလို့မရဘူးကျင့်ရသေးတယ်ဘုရားသာသနာတော်မှာအရန်နေနဲ့ကျင့်ရသေးတယ်ဘာဖြစ်လို့လဲဆိုတော့သာသနာတော်နဲ့အဆင်ပြေလို့နေနိုင်ပါမလားပေါ့ဘောကအကျင့်ဟောင်းတွေပါလာမှစုလို့တူပါအကျင့်ဟောင်းဖြစ်ပြီးအကျင့်တင်တယ်ကူးတာလေးအဲ့ကြမှာရဟန်းခံပေးရတယ် तू ကတော့ကျင့်လိုက်တာနောက်ဆုံးရဟန္တာဖြစ်သွားတယ်လို့ပြောပါတယ်နော်အဲ့တော့ဒီဇာလံပြောနေတာကကုတ်ကူရဝတိကခွေးချင်းကျင့်ရင်ဘာဖြစ်တယ်လဲခွေးဖြစ်တယ်ဂောဝတိကနွားချင်းကျင့်ရင်ဘာဖြစ်တယ်လဲနွားဖြစ်တယ်လူချင်းကျင့်ရင်ဘာဖြစ်မလဲအဲ့ကျွန်တော်တို့လူတွေပဲလူလိုပဲစားကြတာလူလိုပဲသွားကြတာလူလိုပဲပြောကြတာပဲဗျာနော်လူပဲဖြစ်မှာပေါ့လို့သိချလက်ချလေးနေကြပါအတိုင်းတော်ဇာလန်းလေးနဲ့မရှိသေးပါတာI'll go ahead.